အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာမျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီ round corner နဲ့ပတ်သက်တဲ့နော်ဒီအနားလုံးနာလေးတွေနဲ့ပတ်သက်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဒီအနားလုံးနာကဟောပေါ့နော်တော့အသုံးဝင်တယ်ပေါ့နော်တခြား tools တွေသုံးမယ်ဆိုလို့ရှိရင်မျက်နှာစာတစ်ဖက်ကိုပဲဒီနော်အနားတွေလုံးလို့ရတယ်ပေါ့ဒီဟာကြတော့ကိုလိုချင်တဲ့လောက်အနားတွေကိုလုံးလို့ရတယ်တစ်ခုလုံးပေါ့နော်လေးပတ်လေးလည်းတော့အနားတွေလုံးရင်လည်းရတယ်ပေါ့နော်ဒီကလို follow me to ကိုအရင်သုံးခဲ့ဘူးတယ်เนาะfollow me to မှာဆိုရင်လည်းကိုလိုချင်တဲ့ profile လေးဆွဲပြီးတော့မှပြီးတော့ select လမ်းကြောင်းလေးပေးရတယ်เนาะကိုလိုချင်တဲ့ face ပေါ့เนาะ face တစ်ခုလမ်းကြောင်းတစ်ခုပေးပြီးတော့မှဒီပေါ့เนาะprofile လေးအတိုင်းနားလေးတွေကိုပုံဖော်ခဲ့တယ်ပေါ့เนาะသူကတော့လမ်းကြောင်းတစ်ခုပဲနဲ့သွားလို့သွားတာပေါ့เนาะဒီကကျတော့လေးပတ်လေးလမ်းလုံးကိုတခါတည်းအနားလုံးပြီးသားလုံးလို့ရတယ်ပေါ့เนาะတော်တော်လေးအသုံးဝင်တယ်ပေါ့เนาะဒါလေးတွေကကျတော့လောလောဆယ်ဒီမှာဒီထောင်းကွန်နာလေးကိုအသုံးပြုပြီးတော့မှဆွဲထားတယ်เนาะပုံစံလေးတွေပေါ့เนาะအဲ့ဒါလေးကိုဒီမှာပေါ့နော်0လေးတွေဆွဲလို့ရတယ်နောက်ထပ်တိကျမကဘူးเนาะကိုလိုချင်လို့တင်တယ်လို့အများကြီးချက်ထွင်ပြီးတော့မှဆွဲလို့အသုံးပြုလို့ရပါတယ်ဒါလေးကတော့ဒီပေါ့နော်သူ့ရဲ့အသုံးပြုတဲ့ပုံစံလေးကိုသိစေချင်လို့ဒါเนาะအနေနည်းနည်းလေးเนาะဒါဥပမာအနေနဲ့သူ့ရဲ့အသုံးပြုတဲ့ပုံစံလေးကိုပဲပြောပြပါမှုလို့ပေါ့နော်အသုံးပြုတဲ့ပုံစံလေးကမှာပေါ့နော်ဥပမာဒီမှာစာကယ်လေးတစ်ခုဆွဲမယ်စာကယ်လေးကဟောပေါ့2လက်မထားပါနော်10လက်မdiameter သူ့မှာဆိုရင်ဘယ်လောက်ရှိမလဲသူ့အမြင့်ကိုဟောပေါ့9ပေထားလိုက်နော်9ပေ under နော်9ပေ under 2လက်မdiameter ထားတယ်ဒါဆိုရင်ကိုက round ဒီ round corner လေးကိုဘေကနေသွားယူရမလဲဆိုရင် plug in တော့သွင်းထားမှာရမယ်နော်view ထဲမှာ2 bar ကိုသွားမယ်2 bar မှာဆိုလို့ရှိရင်ဒီအောက်ကိုဆက်ပြီးတော့เนาะဆွဲတဲ့အခါမှာ तू ကဒီစင်ထရာလေးကအစင်တိုင်းပေါ့เนาะ A B C D E F အတိုင်းပေါ့เนาะစင်ထရာဆိုတော့ OP rounded ဆိုတော့ကျွန်တော်Rဆိုတော့ OP Q Rဆိုတော့เนาะ S ရဲ့အထက်မှာရှိမှာပေါ့ဒီမှာ round corner ဆိုတာလေးကိုလာပြီးတော့ click လိုက်ရင်ဒီကိုလိုချင်တဲ့ဟာလေးရဲ့ tools လေးကဒီမှာရောက်လာမှာပေါ့เนาะလို့လေးခေါ်ထည့်ရမှာပေါ့เนาะအဲဆိုရင်အရင်ဦးဆုံးကိုကဘေး face ကိုလုံးညင်တယ်လေအနားလုံးညင်တာလေဒီ face ဆိုတာလို့ဆက်လက်ပေးလိုက်တယ်เนาะဒီမှာဆက်လက်ပေးလိုက်တယ်ပြီး round ကိုလိုချင်တာround corner ရှိမယ်သူကsharp corner ဒီမှာเนาะ bevel เนาะဒါကတော့အနားလုံးနာနေပုံစံနာလေးတွေပေါ့ဒီမှာဆိုရင်ကိုကဒီပုံစံလေး round ဖြစ်မယ်ဆိုတာဆိုဒီမှာပြလာတော့ offset လောက်ထားမယ်တဲ့ offset ကိုက2လက်မနဲ့ဆွဲထားတဲ့ diameter လေး2လက်မဆိုတော့ပုံစံလေးကိုကိုကဒီ2လက်မနဲ့ပဲကြိုက်ပြီးဆိုတာဆိုကြိုက်တယ်ဆိုရင်လွတ်တက်တဲ့နေရာမှာကလေးလေးထောက်လိုက်မယ်ဒါဆိုရင်သူအနားလေးကအားလုံးကိုအဲ့လိုဆိုတော့ဇုံပြီးသွားတယ်ဒါဒီလေးပေါ့ဒီက2လက်မနဲ့တိုင်ကလေးဆွဲလိုက်မယ်နော်2.2နော်2.2 အနာနော်2လက်မရှိတယ်2လက်မပတ်လဲရှိတယ်ပေါ်လန်တိုင်းလေးတစ်ခုဆိုပါစို့နော်အဲ့မှာဆိုလို့ရှိရင်အနာလုံးပဲဆိုတော့ face တစ်ခု select မှတ်မယ်round ပေးလိုက်နော်1လက်မနဲ့အဲ့တော့1လက်မဆိုတော့1လက်မနော်1လက်မဆိုတော့သူပြင်မယ်ဆိုရင်ဒါလေးကိုတစ်ချက်နှိပ်လိုက်ရမယ်ဒီ offset ပြင်ရင်သူ့ကိုနှိပ်ပေါ့နှိပ်တော့ဟိုမှာကိုက2လက်မထားပါ2လက်မဆိုဒီအောက်ကိုရော့လာအဲ့တော့အပြည့်ဖြစ်နေလေသူ့ရဲ့ offset ကနော်ဘာလို့လဲဆိုတော့ဒီဆွဲထားတဲ့သူ့ရဲ့ဟာက2လက်မပတ်လဲဆိုတော့သူ့မှာ offset ဆိုတာအောက်ကိုပဲဆင်းတော့မှာအထဲကိုသွားကြရမရှိတော့ဘူးနော်အဲ့တော့သူ့ကိုပြန်ပြင်မယ်အဲ့တော့ဘယ်လောက်သွားမလဲဆိုတော့ 0.5 and ဒါဆိုရင်သူက 0.5 နော် offset 0.5 နဲ့သွားမယ်နော် offset 0.5ဟိုဒီမျက်နှာစာတစ်ခုပဲလုံးနေတာဆိုရင်တော့ okay ပြီပေါ့နော် okay တယ်ပေါ့ဒါဆိုရင်မျက်နှာစာတစ်ခုတည်းဆိုရင်တော့ဒီအပြင်လွတ်တဲ့နေရာမှာ click ချက်လိုက်တယ်နော်အပေါ်မျက်နှာစာတစ်ခုပဲအနာကိုလုံပေးသွားတယ်နော်အဲ့တော့နောက်တစ်ခုကဒီ rectangle လေးကိုပဲနော်2လက်မပတ်လဲပဲထပ်ဆွဲလိုက်မယ်နော်2.2 under အဲ့တော့ဒီဟာလေးကိုအမြင့်က9ပေထားလိုက်မယ်9ပေ under ဟလာဒီခါကျရင်အနာလုံးမယ်ဒီ face လေးကိုအရင်ထားလိုက်မယ်နော်ထားလိုက်ပြီးတော့မှဒီမှာ round corner ကိုသွားမယ်ခုနပြောထားတဲ့လက်မပေါ့လက်မဘက်ကမှဒီ face တင်ပုံပေါ့ဒါလည်းလိုချင်တယ်ဒီဘက်လည်းလိုချင်တယ်ဒါဆိုဒီ3ပတ်လုံးလုံးနေတယ်လို့ပြောလိုက်တဲ့သဘောပေါ့ဒါဆိုရင်ဒီဘက်ကိုလွတ်တဲ့တနေရာကလစ်ပေးလိုက်မယ်ဒါနာ3ပတ်လုံးဒီတောင်လုံးလေးတွေကစလုံးပြီးသွားတယ်နားနော်ဒီတောင်လုံးလေးနော်ဒီ3ပတ်ဒီဘက်နှစ်ချမ်းကဘာမှမဟုတ်ဘူးဆက်လက်ပြီးတဲ့ထဲမှာသူတို့မပါဘူးလေဒီဘက်ကတောင်းအောင်နော်တောင်းပြတ်ပြောတော့နော်တောင်းစွန်းတိုင်းဒီဘက်ကတော့အနာလေးလုံးပေးထားတာပေါ့နော်အဲ့ဒါကပုံစံတစ်မျိုးပေါ့နောက်တစ်ခါတက်ပြီးတော့မှ2လက်မ 2.2 under နော်ဒီကဆိုရင်သူရဲ့အမြင့်ကိုဘယ်လောက်ထားလဲဆိုတော့9ပေနဲ့ထားလိုက်မယ်ဒါဆိုလို့ရှိရင်ဒီတစ်ခုလုံးကိုနားလုံးမယ်ဆိုပါစို့ 1 2 3
နော်ဒါဆိုရင်ဒီတစ်ခုလုံးဒီတိုင်တိုင်းလုံးကိုလုံးမယ်ဆိုပါဆိုသူ့ကိုဆက်လက်ပေးမယ်အားလုံးလိုက်မယ်ဆိုရင်ကိုကလက်မဝက်နဲ့ okay တယ်ဆိုရင်နော်နှစ်ခုလုံးစင်ပြေသွားပြီပေါ့နော်လုံးမှာလည်းတစ်တိုင်းလုံးလက်မဝက်နဲ့လည်းကိုကြိုက်ပြီဆိုရင်ဆက်လက်မှတ်လိုက်ဒါဆိုရင်သူကအားလုံးတစ်တိုင်းလုံးအားလုံးကိုအားလုံးပေးသွားလုံးပေးသွားမှာပေါ့တစ်တိုင်းနော်တောင်းရောအားလုံးဒီအောက်ခြေထိပါမှာပေါ့နော်ဒီအောက်ခြေရဲ့နားတဲ့အားလုံးလုံးပေးသွားတယ်နော်နောက်ထပ်ပုံစံတစ်ခုကဒါလေးကို2 နှစ်လက်မပတ်လေးဆွဲမယ်နှစ်လက်မပတ်လေးဆွဲပြီးတော့မှသူ့အမြင့်တစ်ခုထည့်မယ်အမြင့်က9ပေတိုင်းထားလိုက်မယ်ဟဲ့လားဒါဆိုလို့ရှိရင်ဒီတစ်ခါကြာရင်ကိုကအားလုံးလုံးမယ်လို့ရည်ရွယ်ခဲ့တယ်ပေါ့နော်ပထမလုံးမယ် offset ကလည်း 0.5 လက်မနဲ့ဒါပေမဲ့ကိုကဒီလိုချိန်မှာကိုမလို့ခြင်းနဲ့မျက်နှာစာရှိတယ်ဆိုရင်ပြန်ပြီးတော့ဘာလုပ်လိုက်မလဲဆိုတော့ဆက်လက်မှတ်လိုက်ရမယ်နော်ဆက်လက်မှတ်လိုက်သူ့ပေါ်မှာသွားတင်ရင်ဆက်လက်မှတ်ပြီးတော့နောက်တစ်ချိန်ဆက်လက်တယ်ဆိုရင်နှုတ်တဲ့သဘောဖြစ်သွားမှာပေါ့ဒီအပြင်မှာချလိုက်ရင်တော့ကိုပေးထားတဲ့ command တွေအတိုင်းသူကလုံးပေးသွားမှာဒီလိုကိုကအပြင်မှာမချသေးပဲနဲ့ကိုကဒီဟာတွေကိုမကြိုက်ဘူးဒီဘက်ဘေးတွေကိုမလုံးညင်တော့ဘူးလို့ဆိုရင်တော့မလုပ်ပြလိုက်နော်ဆက်လက်မှတ်ပေးလိုက်ပေါ့ပြန်ထည့်ခြင်းနေဆိုရင်လည်းတစ်ခါဆက်လက်မှတ်ပေးလိုက်ပြန်ရောက်လာမှာနော်ဒါဆိုလို့ရှိရင်ဒီထိတ်ကိုမလုံးညင်ဘူးဆိုပါလို့sorry လွတ်တဲ့နေရာဖြစ်သွားတာနော်ဒါဆိုရင် undo ပြန်ခေါ်လိုက်မယ်ဟဲ့လားကိုကဒီထိတ်ကိုမလုံးညင်ဘူးဆိုပါလို့ဟဲ့လားဒီဘေးတွေပဲလုံးညင်နေဆိုပါလို့ဟဲ့လားဒါဆိုရင်ဒီအောက်ကတခုလည်းကိုကနော်ဒီဘေးတွေနဲ့အောက်ခြေနဲ့နော်လုံးမယ်ဆိုပါလို့ဒီအထိတ်ကိုပြန်ပြီးတော့နော်နှုတ်တဲ့တဲ့ဘောနှုတ်ထားလိုက်မယ်ဒါဆိုရင်ကိုလုံးမယ်ပုံစံလေးကစိတ်ကြိုက်ဖြစ်ပြီဆိုရင်လွတ်တဲ့နေရာကလစ်ချလိုက်မယ်ဟုတ်လားဒါဆိုရင်ရတယ်ပေါ့ဘေးတွေပဲလုံးပြီးသွားတယ်ထိပ်ညနေစာကိုဘာဖြစ်သွားတော့မလုံးတော့နော်အနာကိုလုံးတော့နောက်တစ်ခုက3နံပါတ်နော်3,3 under 3နံပါတ်ရှိတဲ့တိုင်လေးတစ်တိုင်ဆိုပါလို့နော်အဲ့ဒီမှာမှ3နံပါတ်လို့ပြောထားတဲ့အတွက်ကြောင့်မလို့ကိုကဒီတစ်ခါညနေစာကိုနော်နားမလုံးခြင်းဘူးဒီတောင်းစုံလိုင်းလေးကိုပဲလုံးနေတာတစ်လိုင်းလေးပါဒီဟာလေးကိုပဲဆက်လက်ပေးလိုက်မယ်နော်အဲ့ဆိုလို့ရှိရင်ကိုကလောက်သွားမယ်ပြီးတော့သူ့တောင်းစုံလေးကိုပဲတောင်းပြချိုးချနေတာဆိုတော့3နံပါတ်ဖြစ်ထားတဲ့အတွက်ကြောင့်မလို့ကိုကဒီဟာလေးကို offset ကိုဒါထားလိုက်မှဆိုရင်sorry 3နံပါတ်လို့ပေးကြတယ်ဟဲ့လားဒါဆိုရင်လွတ်တဲ့တနေရာကလစ်ချဒီလိုအဆောင်လေးရအောင်ပါပေါ့နော်တိုင်ရဲ့နော်တန်ကျွန်အဆောင်ပုံစံလေးပေါ့နော်ကိုလိုချင်တဲ့ဒါအမျိုးမျိုးပုံစံလေးကိုဖော်လို့ရပါတယ်ဒါဆင်မကတော့ဒီသုံးလို့ရတဲ့သူ့ရဲ့ပုံစံလေးတွေကိုပဲအကျမ်းမြင်နော်ချို့ကိုပြောပြပေးတာဖြစ်တယ်ဒါဒီဟာလေးကတော်ကိုနော်ကိုဆွဲမဲ့နေရာတိုင်းမှာတော်ကိုအသုံးဝင်နေဆိုတဲ့အကြောင်းလေးကိုပြောပြခြင်းလို့နော်ဒါဆိုလို့ရှိရင်ဒီလိုအချွန်လေးတွေကိုလည်းဖန်တီးလို့ရတယ်နော်ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကိုဒီမှာပဲနားလိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်